တဘဝတစ်ခါတသက်မှာတစ်ခါပဲရတဲ့ခွင့်ရင်းနဲ့မင်းဦးငါချစ်တယ်ဒါဟာဝတ်ကြွေတစ်ခုဆိုအဲ့ဒီဝတ်ကြွေကိုငါချိနေတယ်ဘယ်နှပြားကပဲစီခိုင်းပါစေဘဝမှာတစ်ခါပဲရွေးချယ်ခွင့်ရှိရင်တော့မင်းရှိရာရက်ကိုငါရွေးမယ်ငါရဲ့ရွေးချယ်မှုလွဲမခဲ့ရင်ကဘာကြီးကပြောင်းလဲခဲ့ရင်မြစ်တာတရားကကြိုးသားရင်သာခွဲချခဲ့ရင်ငါတို့ကမစုံနိုင်တဲ့မြင်းဖြောင်းနှစ်ချောင်းဖြစ်ခဲ့ရင်နောင်တမရှိဘဲငါရှင်သန်နိုင်တယ်မင်းရဲ့အမည်နာမကငါရဲ့နေ့စဉ်သုံးပါးသာစကားညုံလည်းမထားပဲတတိယတက်သွားတာငါရဲ့အမူချင်းနှစ်ပြည်နဲ့ငရဲ့ပြည်ဘယ်အရာကိုအရင်ရွေးမလဲဆိုမင်းဘက်မှာရှိမလဲလို့ငါအရင်မေးမယ်ဘဝမှာတစ်ခါပဲချစ်ခွင့်ရမယ်ဆိုတသက်မှာတရားပဲချစ်ခဲ့ရမယ်ဆိုကဘာကြီးကပြောင်းလဲခဲ့မယ်ဆိုမင်းဝချစ်တဲ့စိတ်ကဘယ်ခါမှမပြောင်းလဲပါဘူး